ဒီရုံးမြင့်တန်ကြားပြည်သက်များခင်ဗျာကျွန်တော်တို့မြစ်ဟာမြစ်ရဲ့သဘာဝအတိုင်းပဲလှပနေမယ်ပင်လယ်ဟာပင်လယ်သဘာဝအတိုင်းပဲလှပနေမယ်တောင်တန်းဟာလည်းတောင်တန်းသဘာဝအတိုင်းပဲလှနေမယ်လှပနေမယ်ဆိုရင်တဲ့အဲကျမတို့ရဲ့ကဘာကြီးကိုပို့လို့အကျိုးပြုနိုင်မှာတည်ကြပါတယ်လို့ရည်သားထားတယ်ပေါ့နော်ကျွန်တော်တို့သဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးတက်ရှိကဘာမြေဆောင်းပါးများစူးစီးမှုတိမ်ချွေမိုးဆိုတဲ့စာအုပ်ကိုရည်သားထုတ်ဝေထားတဲ့စိုင်းဆရာမနှင်းမာယာ ਨੇ ကျွန်တော်တို့အခုတွေ့ဆုံမြင်မြန်တော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာမမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဟုတ်ကဲ့ပါဆရာမဒီဆရာမထုတ်လိုက်တဲ့စာအုပ်ပေါ့နော်ဒီတိမ်ချွေမိုးဆိုတာအဲဘယ်လိုကောင်းမလဲဆိုတော့တကယ်တော့မိုးအတုပဲပေါ့မိုးအတုမိုးအတုတွေရွာပြီးတော့တိုင်းပြည်ကိုပိုကောင်းအောင်လုပ်တဲ့ဒူဘိုင်းအကြောင်းရေးရတယ်မြန်မာပြည်ရဲ့သဘာဝအခြေအနေဘယ်လောက်ဆိုးနေလဲဆိုဆရာမဒီစာအုပ်ထဲမှာရေးခဲ့တယ်ပေါ့လေဆိုတော့ဒီစာအုပ်လေးထုတ်လိုက်ရတဲ့အတွက်ပေါ့ဆရာမခံစားချက်လေးဘယ်လိုရှိလဲဆိုတာလေးစပြောပေးပါခင်ဗျာဟုတ်ကဲ့ပါရှင်တကယ်တော့ဒီစာအုပ်ကိုထုတ်ဖို့ပြင်ဆင်နေရနည်းနည်းတော့ကြာပြီပေါ့နော်ဟုတ်ကဲ့ပါဟိုဒီအရင်ကစာအုပ်နှုတ်ထုတ်ခဲ့ပြီးထုတ်ခဲ့ပြီးတော့တတိယမြောက်ကတော့သဘာဝပတ်ဝန်းကျင်နဲ့ပတ်သက်တာလေးတော့စူးစမ်းမှုလေးအနေနဲ့ထုတ်မယ်ဆိုပြီးတော့ပြင်ဆင်ထားတယ်ပြင်ဆင်ထားပြီးတော့ဟိုဒီအတိုင်းကြီးထုတ်လိုက်လို့ရှိရင်လူသိမသိမှာဆိုတဲ့အတွက်ကိုကျွန်မဒီမှာရှိတဲ့သတင်းစာတွေမှာစောင်းမတွေစာရေးရပေါ့နော်ဟုတ်ကဲ့ပါချင်းမုံသတင်းစာပြီးတော့မြန်မာ Times The Voice Daily Newspaper တွေမှာသဘာဝပတ်ဝန်းကျင်နဲ့ပတ်သက်တဲ့စောင်းမတွေကိုရေးရေးရေးပြီးတော့စူးစီးလိုက်တော့အခု၁၇ပုတ်ရတာပေါ့နော်အဲ့အချိန်မှာကျွန်မစောင်းအနေနဲ့စွတ်စွတ်စီစီပြန်ပြီးတော့ရေးလိုက်တော့ဒီစောင်းမတွေအရင်ကဖတ်ဖူးတဲ့သူတွေကတစုတစုနဲ့ဖတ်ရမယ်ဖတ်ရပြီးတော့ဟိုကိုကိုယ်တိုင်ကလည်းပဲဒီ message ကိုအော်စာဖတ်သူတွေကိုပေးနိုင်မယ်ဆိုတဲ့အတွက်ကိုဒီစာအုပ်စီစဉ်ရတဲ့အပေါ်မှာတော့အများကြီးတော့ကျေနပ်မိပါတယ်ဆရာဟုတ်ကဲ့ပါခင်ဗျာဒီစောင်းမဆက်တစ်ခုမှလည်းဟိုဒါရိုးရိုးလေးတွေပါပဲပေါ့နော်ဆရာမရေးထားတာလေဟိုလက်ပြာလေးတွေနဲ့လှပနေတဲ့အတစ်ပင်လေးတွေနဲ့ဒီလိုလေးလက်ပြာလေးတွေတွေ့နေရသေးရင်ဒီလေးတွေကတန့်နေတယ်ဟိုလက်ပြာတွေကမတွေ့ရတော့ဒီကျွန်တော်ပေါအောင်ကျင်းမှာလေဒူးကမတန့်ရှင်းတော့လေဒူးမတန့်ရှင်းတဲ့အကြောင်းရေဒူးမတန့်ရှင်းတဲ့အကြောင်းကျွန်တော်ကြိုက်တဲ့ပိုင်းဆိုရင်အဓိကမြစ်တရားအနီအောင်ဆင်းသတ်မှတ်လိုက်ရတယ်ဟုတ်ကဲ့ဘကိုးမြစ်ဆိုတာကျွန်တော်ဇာတိပဲဟုတ်ကဲ့ဘကိုးမြစ်ကြီးကအနီအောင်ဆင်းသတ်မှတ်လိုက်အဲ့လိုမျိုးတွေပေါ့နော်ဟုတ်ကဲ့ဆရာမကြီးတော့သဘောပေါက်ဝင်ခြင်းကိုလူတရားကူးမဆိုင်ဘူးမြန်မာပြည်သူပြည်သားတွေအထူးသဖြင့်နားမလဲကြောက်တော်တော်ဆူဆူဝါပဲဟုတ်ကဲ့ဆိုတော့ဒီစာအုပ်ဖတ်ပြီးရင်ကောပေါ့နော်သဘောပေါက်ဝင်ခြင်းဆောင်းပါးတွေဆက်တဘုတ်စာအုပ်ဖတ်ပြီးရင်ကောဒီပြည်သူလူထုတွေဘလောက်ထိအောင်အသိပညာတွေဒီသဘောပေါက်ဝင်ထိသိရင်အတွက်အကျိုးရှိသွားမယ်လို့ဆရာမထင်လဲခင်ဗျဟုတ်ကဲ့တကယ်တော့ဟိုကျမတို့ဗမာပြည်သူတွေကကြတော့ဒီနေ့စဉ်လူမှုဘဝတွေမှာဒါတွေနဲ့ယဉ်ပါနေရပေါ့နော်တချို့တွေကလည်းဂရုမစိုက်မိကြဘူးတချို့ကြတော့လည်းတိပိမဲ့အမှုမဲ့အမှတ်မဲ့ဆိုတာမျိုးဖြစ်သွားတာပေါ့နော်အဲ့တော့ဒီလိုရိုးရိုးရှင်းရှင်းနဲ့ပဲပြောပြထားပါလေဒီမြစ်တွေကကျမဆိုအေယာဝတီမြစ်ထဲကိုသွားဖို့တွေချင်းမြစ်ထဲကိုသွားဖို့တွေအမိုက်တွေအဲ့လိုတွေတွေ့နေရတော့ဟိုပထမမသိခင်တော့ကတော့တို့ဒီလိုတွေပြစ်ကြမယ်ပေါ့နော်ဒါပေမဲ့သိလာတဲ့အချိန်မှာအော်ဒီအမိုက်တွေကပဝန်းညုံလဲကောင်းညုံမပေးဘူးဆိုတာမျိုးနည်းနည်းတော့သိပြီးတော့ကိုယ်တိုင်လည်းစင်ကျင်သွားနိုင်မယ်လို့လည်းပဲမျှော်လင့်ထားတယ်ဆရာအမိုက်ကြီးတဲ့ပေါ့နော်အမိုက်ကြီးတဲ့ပေါ့ဘာလို့ဆိုအမိုက်ဒီအခုကအမိုက်ဒီကိုကောက်ဖို့ကိစ္စရတော့ဒီဒူဘိုင်းနဲ့ရှင်ပြီးတော့လာပြောတာနော်အမိုက်ပုံသုံးမျိုးထားတယ်ဆိုတာမျိုးဆိုတော့မြန်မာပြည်မှာအခုဆရာမရောက်နေတဲ့အချိန်နဲ့အမိုက်စနစ်ကလေဘယ်လိုမျိုးဟိုပြုပြင်တဲ့လဲပေါ့နော်ဒီလိုလိုတွေတည်အောင်ပြောပြပါလားဟုတ်ကဲ့အမှန်တော့ဟိုကျမတို့ဒူဘိုင်းနဲ့ဗမာပြည်နဲ့ကတော့ဟိုရှင်နာမျိုးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ဟိုဘက်မှာကျတော့အရာရာက rules နဲ့သွားလိုက်တဲ့အခါကျတော့ဟိုသူတို့စီမကဥပဒေတွေနဲ့ထိန်းကွက်ထားတယ်အမိုက်မပြည့်ရတဲ့နေရာမှာအမိုက်ပြည့်လို့ရှိရင်ဒဏ်ငွေကိုတော်တော်များများကြီးကိုတတ်တဲ့နေရာတွေရှိရဆရာဒီမှာကျတော့ဟိုသူတို့အမိုက်မပြည့်ရအောင်အမိုက်ပြည့်ရင်အရေးယူမယ်ဆိုတာမျိုးလောက်ပဲရှိပြီးတကယ်တမ်းလက်တွေ့ကြအရေးယူတာမျိုးကလည်းအားနေတယ်ကြောက်ရွံ့စုံမွေးရေးပေါ့နော်ဟုတ်ကဲ့ပြီးတော့ဟိုဒံွေဘလောက်ဆိုတာလဲတော်တော်နည်းတဲ့အမောင်ဆိုတဲ့အခါကျတော့လေဟိုလူတွေကဒါဟို serious လို့မသိဟိုမထင်ကြဘူးပေါ့နော်အဲ့တော့တိတိကျကျလဲလိုက်နာမှုအားနေနေတော့မယ်လို့မြင်ရတယ်ပြီးတော့အမိုက်ကိစ္စကျတော့ဒီအစိုးရတည့်ရဲ့အနေနဲ့ရှင်းလို့ရှိရင်ဟိုလူမှုရေးအဖွဲ့အစည်းတွေကပဲဥဆောင်ပြီးတော့လိုက်ပြီးတော့လုပ်နေကြတာလေတွေ့ရစရာဟိုအဓိကလောက်ရမဲ့နိုင်ငံတော်အပိုင်းအနေနဲ့ပံ့ပိုးမှုအပိုင်းမှာကျတော့ဟိုထင်သလောက်တော့ခရီးမရောက်သေးဘူးလို့တော့မြင်နေရတော့မယ်ဆရာဟုတ်ကဲ့ပါဟိုစစောပြောတဲ့လိုမျိုးတရားဥပဒေစိုးမိုးရေးအပိုင်းပေါ့နော်အဓိကဒီတောင်ရှိတဲ့အစိုးရဘက်ကလည်းအကြီးကြီးကျယ်ကျယ်ဟိုအရေးယူမှုတွေရှိရမယ်တရားဥပဒေစိုးမိုးရေးပေါ့နော်အဲ့ဒါမျိုးဒီအပိုင်းပြောတော့ဆရာမဒီစာအုပ်ထဲမှာပဲပေါ့နော်ဒီစာအုပ်ထဲမှာပဲဟုတ်ကဲ့ဟိုတတော်တွေပြုံးတီးတာနဲ့ပတ်သက်လို့လေတရားဥပဒေစိုးမိုးရေးမရှိတာလေကြောက်များလားဆိုပြီးဆရာမရေးထားတာရှိတယ်ဟုတ်ကဲ့ဆိုတော့ဒီတရားဥပဒေစိုးမိုးရေးပါဝင်ဒီသဘောပေါက်ဝင်ချင်းထိမ့်သိမ်းရေးနဲ့ပတ်သက်လို့အစိုးရဘက်ကပေါ့နော်ဟုတ်ကဲ့ဘာတွေလှုပ်ဆောင်မှုလူနေသေးတယ်ပေါ့ဒါမှမဟုတ်လေဘလို့အကြံပေးခြင်းလေအစိုးရ
အဲ့ဒါကြတော့ဆရာရဲ့ဒီတဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးရှုထောင့်ကနေပဲပြောရမယ်ဆိုလို့ရှိရင်ဟိုဒီတစ်တော့ဘိုင်းမှာတည်ရန်စာတ policy ဆိုတာမျိုးတတ်တတ်မမဲ့ရှိတင်ပြီးတော့ဒီအပေါ်မှာတင်းတင်းကြပ်ကြပ်နဲ့ဟိုစီးကဲနေဥပဒေတွေထပ်ပြီးတော့ထောက်ထားနိုင်တော့ပို့ပြီးတော့ကောင်းမယ်လို့ထင်ရတယ်ဘာလို့လဲဆိုတော့ကျွန်မနေတွေကိုသွားတဲ့ခါကြလို့ရှိရင်တစ်တေအပုံလိုက်အပုံလိုက်ကျွန်မတွေ့တယ်ပြေလို့ဒီအပုံကြီးကဘာလဲဆိုတော့ဒါတွေကဟိုတစ်တွေခိုးထုတ်လို့ဖန်ထားတာအဲ့ဒါဆိုဘယ်လောက်ကြာပြီလဲဆိုတော့တချို့တစ်ပုံကြီးတွေဆို25နှစ်ရှိနေပြီအဲ့လိုအပုံလိုက်ကြီးပဲဟိုသူ့ပုံထားတဲ့နေရာမှာနေမဲ့တစ်တွေကပျက်စီးမယ်ဆွေးမယ်အဲ့လိုမျိုးတွေလည်းတွေ့ရတယ်ဆရာတွေ့ရတာနောက်တစ်ခုကကြတော့အဲ့ခုနေဒီဘက်မှာပဲဟိုတက်ကားတွေအစည်းလိုက်အစည်းလိုက်တွေဖမ်းမိတယ်မင်းကြည့်လို့ရှိရင်ဟိုဘယ်သူခုတ်သွားမှမသိလို့ပိုင်ရှင်မဲ့ဆိုတာမျိုးတွေလည်းတွေ့ရတာမျိုးတွေရှိရပေါ့ဆရာရဲ့အတော့ဒီအပိုင်းမှာဟိုဥပဒေလေးကနည်းနည်းတင်းတင်းကြပ်ကြပ်ကလေးနဲ့ဒီလိုမျိုးတွေတောင်မဖြစ်လာအောင်လို့လေဟိုစက်မှတ်တင်တယ်လို့တော့မြင်ပါတယ်ဆရာဟုတ်ကဲ့ပါအတတော်တခုတည်းအနေနဲ့တင်မဟုတ်ဘူးတင်မဟုတ်ဘူးဟုတ်ကဲ့ဆရာအချို့နေရာတွေမှာဆိုဆရာမရေးတဲ့စာအုပ်ဒီစာအုပ်ထဲမှာပဲဟုတ်ကဲ့ဒီဟိုတင်ရစာတွေတူဖော်လိုက်လို့ဟုတ်ကဲ့တောင်ကြီးတွေကဂျိုင်းကြီးဖြစ်သွားပြီဟုတ်ကဲ့ဂျိုင်းကြီးတွေကတောင်ကြီးတွေပြန်ဖြစ်နေတယ်ဟုတ်ကဲ့ဆိုအဲ့လိုမျိုးနေရာတွေတော့များတယ်ဆိုပြီးဆက်မှာပြောထားတာဆိုအစိုးရဘက်ကလည်းတင်ရစာ policy တခြားလုပ်တင်တယ်တိတိကျကျဟုတ်ကဲ့ပါရှင်ဟုတ်ကဲ့အဲ့ဒါလေဟုတ်တော့ဟုတ်တယ်ဆရာအထူးသဖြင့်ကျွန်တော်တို့တွေ့ရဆိုဖားကန်ဘက်မှာခုနောက်ပိုင်းတော်တော်များများဖြစ်တယ်မြေစာပုံပြူတာတို့ပါတော့ဟိုတူတာတွေတူပြီးတဲ့အခါကျတော့ဒီမြေစာပုံတွေကိုဒီအတိုင်းကြီးထားထားခြင်းအပြင်နောက်ပိုင်းမှာမဖြစ်တဲ့ဆိုးကျိုးတွေအများကြီးဖြစ်လာတာပေါ့နော်ဒါပေမဲ့ဒီနေ့မနေ့ကို engineer တယောက်နဲ့တွေ့တော့အဲ site engineer တယောက်နဲ့တွေ့တော့သူပြောပြလာတော့ဒီရန်ကုန်မှာတော့ဒီဘိုင်းကိုနည်းနည်းလေးတင်းတင်းကြပ်ကြပ်လုပ်တယ်လို့ပြောတယ် site ထဲကနေသူတို့တူထားတဲ့မြေကြီးတွေကိုတတ်မှတ်ထားတဲ့နေရာမှာသူတို့သွားပြီးတော့စွန့်ပစ်ရမယ်စွန့်ပစ်ပြီးတော့လိုအပ်တဲ့ဟိုအဆောက်အဦတွေအတွက်ကိုသူတို့မြေဖို့တာတွေဘာတွေအတွက်ကိုသူတို့အဲ့လိုလုပ်ပေးရတယ်လို့ပြောတယ်ဆရာအဲ့တော့ဒီအပိုင်းမှာတော့နည်းနည်း improvement ဖြစ်လာတာကိုရန်ကုန်မြို့မှာတွေ့ရတယ်ဆရာဟုတ်ကဲ့ပါဆရာဟိုဆရာမဒီစောင်းပါရှစ်လောက်ကိုးလောက်မှာ ਨੇ ထင်တယ်စောင်းပါစတဲ့ဘုတ်တွေကလေဟိုချင်းတွင်းမြေအကြောင်းရေးထားတာဆိုဟုတ်ကဲ့ဆရာရှင်းလာကြရန်ကုန်ရှင်းလာကြဟုတ်ကဲ့ဘာလို့ဆိုတော့ဟိုချင်းတွင်းမြေအရန်ဆိုးနေတဲ့အခြေအနေကိုရေးထားပြီးတော့ဟိုအေအော်ဒီမြေကြီးကဆိုးပါတယ်ဆိုးပါတယ်ဆိုပြီးတော့ကဘာတိနိုင်ငံကကြည့်ပေါ့နော်ပြောနေကြအချိန်မှာချင်းချင်းမြစ်ဆိုးတာတော့မေးလျော့နေကြတယ်ပေါ့နော်ဟုတ်ကဲ့ဆရာချင်းချင်းမြစ်ကန်တချောင်းမှာနောက်ဆုံးဟိုတင်မောစီးတယ်ချင်းချင်းတင်မောစီးနေကိုယ်ကဆဲမကိုယ်ကစီးနေတယ်မိုက်ပြဖို့တင်မောပေါ်မှာဟိုမိုက်ပုံးလည်းမရှိအော်ရောက်တော့ပြစ်မလို့လို့တော့ဟိုကန္နာမျိုးတစ်မျိုးရဲ့ကန္နာစီးတဲ့တယောက်ကပြောတယ်ဆဲမရဲ့ရေးလေးပြစ်ချလိုက်ပါလားဟုတ်ကျွန်တော်တို့ဒီထဲကိုပြစ်တာပဲလို့ပြောတာပေါ့နော်ဟုတ်ကဲ့ဒီကြီးထဲကိုစီးကမ်းမဲ့အမိုက်တွေစွန့်နေတော့နေပေါင်းများစွာကြာလာတော့ဒီမြစ်ထဲမှာပေါ့ဆဲမရေးထားတာဟုတ်ကဲ့အများကြီးပေါ့အများကြီးဟုတ်ကဲ့ဆိုတော့အဲ့တော့ကြီးဟာအပောင်ပေါ့လေမိုက်ပြစ်တာပါဝင်တိခုတ်တာတို့တခြားကိစ္စတွေအကုန်လုံးပေါ့လေနော်အဲပြည်သူလူထုကိုရောရှောင်းမနအစိုးရကိုတော့ဒါဂျန်ပေးပြီးပြီပြည်သူလူထုတရားလုံးရောဘယ်လိုမျိုးအကြံပေးခြင်းလဲအဲ့ဒါကြတော့ဆရာရဲ့ဟိုဗမာပြည်အနှက်အပြားမှာရှိတယ်ပြည်သူလူထုကိုကြတော့သူတို့ကြတော့လေတချို့ကမသိလို့ပေါ့အများသောအားဖြင့်ကတော့မသိလို့နားမလည်လို့မစင်ကျင်နိုင်တာမျိုးတော့ရှိတာပေါ့နော်အဲ့တော့ဒီနားသိလာအောင်နားလည်လာအောင်ဟိုပညာပေးအစီအစဉ်လေးတွေဒါမှမဟုတ်လို့ရှိရင်လည်းဟိုတကယ့်ကိုပွင့်စင်ပြီးတော့အမိုက်တွေတော့ဒီလိုစနစ်တကျပြည့်တင်တယ်ဒီမြစ်ထဲကိုဒီလိုအမိုက်တွေဆွန့်ပြတာမြစ်အနေနဲ့ဆိုးကျိုးတွေဘယ်လောက်ရှိရဲဆိုတာနည်းနည်းလေးသိအောင်နားလည်အောင်တော့ဟိုဒီဘက်ကပန့်ပိုးပြီးတော့ပညာပေးဖို့အဲပညာပေးဖို့ရတော့မဟုတ်ဘူးပေါ့ဆရာရဲ့ဟို sharing လုပ်ဖို့ပေါ့ knowledge ကို sharing လုပ်ဖို့ပို့တော့နည်းနည်းလေးတော့လိုအပ်ပါသေးတယ်ဆရာဘာလို့လဲဆိုတော့အဲ့ဘက်ကိုသွားတော့ကိုကိုကညာအရှိအနေလောက်ပြတော့နောက်ကလူတွေ live လောက်တာကိုလည်းတွေ့တယ်ကိုကသူများတွေကနေကြစိတ်စားပြီးတော့ဒီလိုမြစ်ထဲကိုဒီလိုပြစ်ပစ်ချတယ်ပြစ်ပစ်ချဒါပေမဲ့ကိုကျတော့ဒီနေကြစိတ်အမိုက်ကအဲ့လိုပြစ်ချလို့မရအောင်ဆိုပြီးတော့ကိုကိုတိုင်းဒီလိုစုပြီးတော့တင်းထားတော့ကို့ဘေးရလောလည်းအဲ့လိုတင်းထားတယ်တင်ထားပြီးတော့သူတို့လည်းပဲအမိုက်ကိုအမိုက်ပုံးနဲ့ပြည့်ရမယ်ဆိုတာမျိုးပေါ့နော်ရှေ့ကနေတယောက်ကလုတ်ပြတော့နောက်ကနေပြီးတော့လောက်ကောင်မန်းကိုချက်ချင်းတိလာတဲ့သူတွေကိုလည်းတွေ့ခဲ့တယ်ဆရာပညာပေးမှုတွေကိုဟုတ်ပြီနည်းနည်းနည်းလုတ်ပြီးတော့ကိုယ်တိုင်နဲ့ရှေ့ကလုတ်ပြရှေ့ကနေဦးဆောင်ဆိုရတယ်မဟုတ်ဘူးဟိုဘီဒီယိုကိုယ်တိုင်နဲ့ပါတယ်တယောက်ချင်းနေလဲတာဝန်ရှိတယ်နောက်ပြီးတော့ဒီ NGO လို့ခေါ်တဲ့ဟုတ်ကဲ့ပညာပေးဖွဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါတွေကဟုတ်ကဲ့ဝင်ဖြစ်တယ်ပေါ့နိအဲ့တော့ဒီကိစ္စမှာဆရာတော့ပြောချင်တာဆရာရေဟိုကိုကဟို knowledge sharing လုပ်တဲ့အပိုင်းလဲလုပ်တင်တယ်လို့ကိုကိုတိုင်ကလည်းဥဆောင်လမ်းပြအနေနဲ့အရှိကနေပြီးတော့သူတို့ကိုလုပ်ပြတဲ့နယ်လို့လည်းမြင်နေဆရာဟုတ်ကဲ့ပါဆိုဘုဒ္ဓတာဥပမာကျွန်တော်ဒီပြင်နေပေါ့နော်ကျွန်တော်စုသတင်းလုပ်နေဟုတ်ကဲ့ဆရာဒီတဘောပေါ်ဉာဏ်ထင်းသေးသေးသတင်းအများကြီးလုပ်တယ်ဟုတ်တော့ဒီစာအုပ်ဖတ်လိုက်တဲ့ညာဖတ်လိုက်တဲ့အချိန်မှာကျမဥပမာပြတစ်တော့တေအီကပါလူ
ို16ယောက်လား16ယောက်အောက်ဆီဂျင်ပေးနိုင်တယ်အဲနောက်ပြီးတော့ဒီဟိုကားဟိုဟိုဒီမိုင်းဟုတ်ကဲ့ဟိုမိုင်းဘာ3600မောင်းတလောက်ကိုဟိုတစ်ပင်ရပေးနိုင်တယ်ပေးနိုင်တယ်အဲ့လိုမျိုးပေါ့နော်ဒီဒီဒီမျိုးတွေစုံနိုင်တယ်ဆိုတော့တစ်တော့တလောက်အကျိုးရှိတယ်ပေါ့နော်အဲ့လိုမျိုးကျွန်မပြောထားရတယ်ရှိတယ်နောက်တစ်ခုတော့တွေ့တာကဟိုလေဒုမတန့်ရှင်းတန့်ရှင်းဟုတ်ကဲ့ဟိုယောဂာတွေဖြစ်နေတာလေဟုတ်ကဲ့ကျွန်မပြောတဲ့အထဲမှာဒီအဆုတ်ကင်းစာကင်းစာတွေဖြစ်နေတာများစုဟုတ်ကဲ့ရှင်ဆိုအဲ့ဒီယောဂာနဲ့လေဒုမတန့်ရှင်းမှုပေါ့နော်တဝါပေါ့ဟုတ်ကဲ့ရှင်ဟုတ်အဲ့ဒါလေးရောဒီမှာဂျုံလုံးဆင်မှာဟို sharing လုပ်ပေးပါပထမဆုံးဆောင်းမပေါ့เนาะအဲ့လေးပြားလေးတွေပြောရဲဂေဟာစနစ်ဆိုတာကျွန်မဒီဆောင်းမကိုရေးတဲ့ချိန်မှာထပ်ပြီးတော့ရှာပြီးတော့စာတွေလိုက်ဖက်တဲ့အခါကျတော့ဒီလေးပြားတွေကဒီဂေဟာစနစ်နဲ့တိုက်ရိုက်ကိုသူတို့ဆက်ဆက်နေရဆရာရဲ့ဆက်ဆက်ပြီးတော့လေဒုအရင်တက်တဲ့ချိန်မှာလေးပြားလေးတွေရှိတယ်အဲ့တော့ဒီလေဒုမှာနေထိုင်တဲ့လူတွေအတွက်ဥပမာဖြစ်ဘူးပေါ့เนาะတကယ်လို့လေးပြားတွေမရှိတဲ့နေရာမှာဆိုလို့ရှိရင်လေဒုကညဉ့်ညမ်းနေတယ်လို့ယူဆလို့ရတယ်လေးပြားတွေလည်းအသက်မရှင်နိုင်ဘူးပေါ့เนาะအဲ့တော့ကျွန်မလည်းကိုယ်တိုင်လည်းကြုံရငယ်ငယ်တော့ကျမတို့နားမှာရှိလိပ်ပြလေးတွေအများကြီးတွေ့ရတယ်အခုကြီးလာတော့ဒါလည်းမရှိတော့ဘူးမရှိတော့ဒီလေးထဲမှာကောက်ပွန်လေးကအရင်နေများနေပြီညာနေပြီးတော့ဒီလေးတို့ကြောင့်ပဲဒီအထက်ဟိုလူတွေကအသက်ရှင်နေထိုင်ဖို့အတွက်ကဆရာ source 3ခုရှိတယ်တန်ရှင်းတဲ့လေကိုရမယ်တန်ရှင်းတဲ့ရေကိုတောက်ရမယ်တန်ရှင်းတဲ့အစားအစာကိုစားရမယ်ဒီ3ချက်မှာပထမတစ်ချက်တန်ရှင်းတဲ့လေတို့ကျမတို့မရအောင်မရတော့လူတွေအနေနဲ့နောက်ဆက်တွဲအနေနဲ့အခုဘာမှပြမကင်ဆာတွေအရင်ဖြစ်လာတယ်ကင်ဆာယောဂတွေကတော်တော်ကိုများများပြားပြားလည်းဖြစ်လာတယ်ပြီးတော့လူတွေရဲ့တက်တန်းကလည်းတဖြည်းဖြည်းနဲ့တိုးလာတယ်ဒါတွေကဒီလေတို့မတန့်ရှင်းမှုနဲ့တိုက်ရိုက်ကိုသက်ဆိုင်နေတယ်လို့လည်းမြင်ရတယ်ဆရာနောက်ဆုံးအနေနဲ့ပေါ့နော်ဟုတ်ကဲ့ရှင်ဒီကျွန်တော်တို့တို့စုမင်းမြန်ကန်တဆင်းအထူးသဖြင့်ဆရာမရေးတဲ့ဒီတင်ချွေမိုးစာအုပ်ပေါ့နော်ဟုတ်ကဲ့ရှင်စာအုပ်နဲ့ဟိုသဘောပေါက်ညင်ရေကဘာမြေဆိုင်ရာဆောင်းပါးတွေစုစည်းတဲ့အပိုင်းဒီစာအုပ်နဲ့ပတ်သက်ပြီးတော့ပေါ့ဟိုအဓိကတော့သဘောပေါက်ညင်သင်သိဖို့ပေါ့နော်ဟုတ်ကဲ့ရှင်အစီအကံရှိကြအောင်အဒီကိုနောက်ဆုံးအနေနဲ့ပြောချင်တာဘာများရှိမလဲခင်ဗျကျွန်တော်မိမိကတင်ပေါ့ဒီစာအုပ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ကိုကိုရန်ကလည်းဒီတဘာပတ်ဝန်းကျင်ထိန်းသိမ်းအသည့်အမြင်ရှိဖို့အတွက်ကိုလေ့လာနေလို့ပေါ့ဆရာရဲ့ပြီးတော့အဓိကတော့တည်င်းနေဖက်ရတယ်ဘယ်နိုင်ငံနေမှာဘယ်လိုတွေလုပ်နေရဲပြီးတော့ကိုအလုပ်လုပ်နေတဲ့ organization မှာလည်းဒီအပိုင်းကိုသူတို့အများကြီးကိုကြွဆိုင်ပြီးတော့ထိန်းသိမ်းသိမ်းလုပ်တယ်လုပ်တဲ့အပိုင်းကိုကိုကိုရန်ကလည်းလိုက်နာပြီးတော့သူတို့လုပ်တဲ့အတိုင်းလိုက်ပြီးတော့လုပ်ပေးရတာမျိုးပေါ့နော်ရုံးနေမှာကျမတို့ဆိုလို့ရှိရင်အခု printer ဆိုလုံးဝမသုံးတော့တဲ့အပိုင်းနေရှိတယ်ဟုတ်ကဲ့အတော့အဲ့ဒါကကိုကိုတိုင်းလည်းတိလာတဲ့အတွက်ကိုကိုတိုင်းလည်းစင်ကျင်နိုင်လာတာမျိုးတွေဖြစ်လာဆက်ကူကိုချွေတာတာမျိုးပေါ့နော်လက်စမီကိုချွေတာရတယ်ပြီးတော့သုံးရတဲ့ရေကိုချွေတာရတယ်အခုနောက်ဆုံးဒီဆောင်းအုပ်ကိုကျမစီစဉ်တဲ့အချိန်မှာတော့မှများသောအားဖြင့်ဆောင်းအုပ်တွေကိုအဖုံးကိုမပြည့်စည်အောင်သူတို့တွေက plastic အကြီးလေးတွေလောင်းတယ်ဟုတ်ကဲ့ပါအကြီးဖြစ်ဖြစ်ပြီးတော့အနောက်ဖြစ်ဖြစ်ပေါ့နော်လောင်းတော့ဆောင်းအုပ်စီစဉ်နေဆရာကျမကိုမေးတယ်ဆရာမဘယ်လို plastic လောင်းမလဲအကြီးလောင်းမြင်လားအမိန်လောင်းမြင်လားဆိုတော့ကျွန်မက plastic မလောင်းဘူးဒီဆောင်းကို plastic မပါဘဲနဲ့လုပ်မယ်ပေါ့နော်ဟိုအတော့သူ့မှာကတော့ negative ဘက်ကပါရှိလဲဆိုဆောင်းကရေထည့်ရင်မညာပျက်စီးလွယ်တယ် plastic လောင်းလာခြင်းအဖြစ်တော်ရုံတယုံနဲ့ပျက်စီးမှုမရှိဘူးပေါ့နော်ဒါပေမဲ့ဒီဆောင်းကဒီတဘာပေါ်အရင်ထိန်းသိမ်းရေးအတွက်ကိုလုပ်တဲ့အတွက်ကိုဒီ plastic ကိုရှောင်မယ်လို့ပြီးတော့ဆောင်း promotion အတွက်အများသောအဖြစ် vinyl တွေထုတ်ကြတယ်ကျွန်မမထုတ်ဘူးအိုင်ဖိုင်းမထုတ်ပဲနဲ့ဆရာတွေကတော့လုတ်ပေးရဆရာ။ဟိုဒီစာရွက်ဆက်ကူသားနဲ့ပဲသူတို့ print ထုတ်ပြီးတော့ကြော်ညာလေးတွေလုတ်ပေးရဆရာ။ဟိုကိုကိုတိုင်ကလည်းပဲဒီအပိုင်းကိုအဲ့လိုလုတ်လာတဲ့အခါကျတော့လုတ်ပေးရဆရာလည်းပြီးတော့ကျွန်တော်တို့နောက်ဆိုလို့ရှိရင်တခြားလူတွေဒီလိုမျိုး idea ပေးလို့ရပြီပေါ့နော်။ဒီလို vinyl နဲ့မသုံးဖို့ဒီလိုမျိုးမလောင်းမဲနဲ့ပဲလုတ်လို့ရတယ်ဆိုတာမျိုးတွေပေါ့နော်။အဲ့လိုမျိုးတွေတော့တွေ့လာတယ်စာအုပ်စီစဉ်နေတဲ့အချိန်မှလည်းလေ။ဟုတ်ကဲ့ပါ။ဟုတ်ကျေးဇူးတင်ပါတယ်ဆရာမ။ဆရာလည်းကျေးဇူးတင်ပါတယ်ရှင်။ DVB အဖွဲ့သားတွေကိုလည်းကျေးဇူးတင်ပါတယ်ရှင်။